ဟုတ်လားမင်္ဂလာပါမိုက်တီဗီမြန်မာကပြန်လဲကြိုဆိုပါရစေကျွန်တော်ရေဘော်အီတီပါဟုတ်ကဲ့ကျွန်တော်ဒီနေ့23ရက်နေ့ကုလား2021လေးညပိုင်းအစီအစဉ်လေးပေါ့နော်ညပိုင်းအစီအစဉ်လေးဆိုတော့ဒီနေ့ကတတိယနေ့ကတော့နေ့တော့များတယ်များတယ်ဆိုတော့ဘယ်ကနေစပြောပင်လယ်ဦးကစပြောမနော်အဲ့တော့ပင်လယ်ဦးတိုက်ပွဲမှာခလာက 50ကတိုင်ရင်ကပေါ့နော်ခလာက50တိုင်ရင်ကပုံမှုပုံမှုဆင်းရှိရလို့တယောက်ဒါကြာဆုံးသွားတယ်ပေါ့နော်တိဆုံးသွားတယ်အဲ့တော့စကိုင်းတိုင်းပင်လယ်ဦးမြို့တိုက်ပွဲမှာသွားပြီးတော့မှစစ်ကူသွားတာပေါ့နော်စကိုင်းတိုင်းပင်လယ်ဦးမြို့တိုက်ပွဲကိုစစ်ကူသွားတဲ့ဂံကောမြို့အခြေဆိုင်ခလာက50ကတိုင်ရင်ကပုံမှုမင်းခန့်ကိုတိဆုံးသွားတယ်တဲ့နော်အဲ့တော့ဘယ်လိုဖြစ်တာလဲဆိုတော့ စက်တင်ဘာ22ရက်နေ့ဂံကောမြို့ခလာက50အခြေဆိုင်အိုက်တက်ကိုအမိုင်း73ပေါ့နော်ထောက်ပုတ်၄ရင်2ဆင်းဆင်းသက်တယ် အမဘုံမူတက်နိုင်အင်းနဲ့ဒူးတရင်ဟုအဲရဲရံပိုင်ပေါ့အပါဝင်စစ်ကောင်စီဂျက်ဖတ်စစ်ကောင်စီအင်အား50ခန့်ပေါ့နော်အာလာခေါ်ရတယ်အဲ့တော့26ရက်နေ့ပင်လယ်ဦးမြို့ခလာက50အဲဂျက်ဖတ်စစ်ကောင်စီတပ်သားတွေရောက်ရှိပြီးတော့26ရက်နေ့မှာဘုံမူမဲခန့်ကိုဒါကြီးစံထိမှန်ပြီးလက်သွားတယ်တဲ့နော်အဲ့တော့တိုက်ပွဲအတွင်းမှာစီးကုန်ပေါ့နော်စီးကုန်ကိုထိမှန်ပြီးတော့မှတည်ဆုံသွားတယ်လို့သိရ
ตาตวยตรีนี่ก็ပြောတယ်ဗောနော်အော်ဒါကြီးကတော့ဒဲဆိုတော့ဒဲဤတီဝါလာဆိုတော့အလောင်းကလည်းဖြောက်မရဘူးเนาะညင်းမရတဲ့အနေထားပေါ့ဗျာညင်းမရတဲ့အနေထားဆိုတော့အခုတော့တက်တွင်းမှာဒါနိုင်လုတ်ပေးတယ်လို့ပြောတယ်เนาะနိုင်လုတ်ပေးတယ်လို့ပြောတယ်လက်ရှိကံကောင်းမျိုးခါလိုက်ရ 90 ဘူးတော့ပြီးစစ်ကူနေရတဲ့အနေထားရှိတယ်ပေါ့နော်တော်တော်လေးကိုဘရုံသုံးကားနဲ့ဘယ်မှလာနိုင်တဲ့ဆက်တက်ဖြစ်နေပြီပေါ့နော်အဲ့တော့တကယ်ဆိုလို့ရှိရင်တိုင်မှုသူမှုဒုတိုင်မှုရှိရမှာလေအဲ့တော့တိုင်မှုသူမှုဒုတိုင်မှုရှိရင်ထားရုပ်တက်ခွင့်မှုရှိရမှာအဲ့ကောင်မင်းခန့်ကောင်ထားရုပ်တက်ခွင့်မှုဖြစ်လိမ့်မယ်နော်အဲ့တော့လစ်သွားတယ်ပေါ့နော်အတသက်လုံးကအကုန်လုံးကရှင်းလင်းထွက်နေရတဲ့
ကျွန်တော်တို့ကလည်းအဲ့ဒီကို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 
ကျွန်တော်ဘာမှတော့မပြောလို့ကျွန်တော်မိတ်ဆွေတေချာဖတ်ကြည့်ပါနော်တေချာဖတ်ပြီးတော့မှအဲ့မှာဘာတွေတွေ့နိုင်လဲတခုတော့တွေ့မှာပေါ့နော်တွေ့မှာဒီနေရာမှာတော့ကျွန်တော်ဘာမှမပြောချင်အဲ့အဲ့အဲ့ဒါလေးဖတ်ကြည့်ပါနော်အဲ့ဒါဒီနေ့ပတ်သက်တဲ့စာကိုနောက်အမှန်ငါနေချာဆောက်ရဲတဲ့ရင်ကိုအပြစ်သက် ပိပိုက်ရရေးအတွက်ဆက်လက်ထိုးစစ်ဆင်သွားမယ်တဲ့နော်ဆက်လက်ထိုးစစ်ဆင်သွားမယ်ရခိုင်ပြည်နယ်မှာကတော့တိုက်ပွဲတွေကစတိုက်ပြင်းထန်နေပါတယ်နော်တိုက်ပွဲတွေစတိုက်ပြင်းထန်နေတယ်အဲ့မှာကအရကတပ်တော်ရဲ့တိုက်ပွဲသတင်းထုတ်ပြန်ချက်တွေပေါ့နော်အဲ့ဒါလေးကျွန်တော်လည်းဖတ်ပြမယ်ကြောက်စက်ခွဲရအဲ့မှာဖြစ်တယ်ကြောက်စက်ခွဲရအနီးပေါ့နော်ကျွန်တော်အပြည့်စုံမဖတ်တော့ရှေ့သွားမှာဆိ
ကျောင်းသားတွေကအဲ့ဒီအချိန်တိုင်းမှာလဲတိုက်ပွဲထပ်ဖြစ်တယ်အဲ့တော့ကွာမျိုးနဲ့ကြောက်စက်ရွာအနီးအရှိတောင်ဘက်နော်ချင်းတလီကလည်းအနီးအဲ့ဒီမှာလဲတိုက်ပွဲတွေဖြစ်တယ်အဲ့တော့အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေတင်နန်းပေးထားတဲ့ရာရက်စီရာရက်စုအရာတွေအစရှိတဲ့အဲ့ဒီမွတ်စလင်တွေနဲ့လဲဒါတိုက်ပွဲဖြစ်နေလိုက်လံရှင်းလင်းနေတယ်ဒါကတော့မောင်းနှုတ်မျိုးတွေမှာနော်အ
ဒါရှိုးကျွန်တော်တို့ MND ကမသိပိုင်မနေ့ကျွန်တော်ပြောခဲ့နော်ဟိုဒုတိယပုံမူကြီးညီညီထွန်းညီထွန်းကိုမိွားတယ်လို့ပြောရတယ်နော်သူမိွားတယ်ဆိုတော့အခုသူ့ကိုအဲပုံမှန်30နှစ်ကာကြီးပေါ့နော်30စစ်ပြေးမှုပေါ့နော်ဒါမှမဟုတ်စကန်းဆုံးခွာမှုလေဒါပါကျွန်တော်တို့စစ်တပ်ရဲ့
အမှုတွေမတည်ဘူးထားပါ။30နှစ်ကာကြီးတဲ့30နှစ်ကာကြီးကပါလဲဆိုတော့သူကအဲတည်တံချမှတ်နိုင်တဲ့ပုံမှားတယ်နော်။တည်တံချမှတ်နိုင်တဲ့ပုံမှားတယ်။အဲ့ဒီပုံမှားကတည်တံထိချမှတ်လို့ရတယ်။အဲ့တော့30နှစ်ကာကြီးနဲ့ဆွဲထားတဲ့ပုံဗျာ။အဲ့တော့ဒီကောင်ကဒါကသူကထွက်ပြေးလို့ထွက်ပြေးလို့မိသွားတဲ့ခါကျတော့တည်တံချမှတ်နိုင်တဲ့ပုံမှားနဲ့ဒါတရားဆွဲခံထားတယ်။တေးကြပါတယ်ဒီကောင်နှစ်ရှ
တကောပူပေါင်းပါနော်မပူပေါင်းရဲတာပေါ့နော်ဟိုအဲလိုပဲနောက်ထပ်ကျွန်တော်ဗီဒီယိုဖိုင်လေးတစ်ခုဖွင့်ပြပါမယ်အဲ့ဒီကောင်ကအဲ့ဒီကောင်အောင်မြတ်သူတဲ့ဒီကောင်ဆက်သွေးကြွားပါနော်အဲဟိုမြည်ထွားကသူကဆက်သွေးကြွားမဟုတ်သူကစကန်သူ့တက်ကိုထားပြီးသူလက်သွားတယ်နော်ခြေနေမကောင်းလို့လက်တာဟိုကောင်ဆက်သွေးကြွားပါသူရဲကောင်ဆန်တာပါအဲ့တော့အခုတော့အဲ့ကောင်ငရဲရောက်သွားပြီနော်တက်တက်သေးပဲအဲ့ကောင်နဲ့အောင်မြတ်သူနဲ့အဲ့ညီထွန်းနဲ့တက်တက်သေးပဲနော်တရင်တစ်ခုတွေမှာပဲနေလာအဲ့တော့သူတို့ရဲ့ဘဝနှစ်ခုကဘာဖြစ်သွားလဲဆိုတော့နော်အဲ့တော့ခွေးတက်ရင်မှုကပြေးတယ်အဖမ်းခံရတယ်အခုစစ်ကြောရေးမှာကောင်းကောင်းတမခံရတာငရေငရေကန်းပေါ့နော်လက်လက်ဆက်ဆက်ငရေကန်းကိုရောက်နေနောက်တစ်ကောင်ကစစ်သွေးကြွပြီးအသေးခံတိုက်တော့နော်သူကတော့ငရေပြီကိုစောက်ထိုးဆင်းသွားတယ်နော်အဲ့တော့ဗာလဲဆိုတော့တိုက်ပွဲရှုံးလို့စစ်တုံမှန်စစ်တုံမှန်ခံရရင်တော့မှနည်းနည်းတော်အောင်မယ်နော်နည်းနည်းတော်အောင်မယ်ဆိုတော့ဒီအချိန်မှာသူတို့ကနိုင်စရာအကြောင်းမှမရှိတော့စခန်းတိုက်ပြီးဆိုရင်သူတို့ကလက်နှချင်ချမချရင်အလံပြူထောင်အဲ့နောက်ကတော့သူတို့အသက်ရှင်လာမှာเนาะဒုဗုံထွက်ပြေးမယ်ဆိုလဲအခုလိုမိပြီးတော့ညီညီထွန်းလို့စစ်ကြောရေးလေးဝင်ပြီးတော့တေးတန်းချမှတ်ခံရနိုင်တဲ့ဒါပုံမှန်တွေတက်ပြီးဒီကောင်ဆော်လိုက်မယ်เนาะဆော်လိုက်မယ်အဲ့တော့ဘိုးကောင်အောင်မြတ်သူလို့အောင်မြတ်သူလို့တွေးကြွပြီးတိုက်မယ်ဆိုရင်တော့ခုနပြောသလိုအရှင်လက်လက်ငရဲရောက်ဒါပဲเนาะအရှင်လက်လက်ငရဲရောက်ဟောငရဲကြီးရောက်မယ်ပေါ့เนาะအရှင်လက်လက်ငရဲရောက်တာတော့ခုနညီညီထွန်းပေါ့เนาะဒီကောင်တော့အခုအရှင်လက်လက်ငရဲရောက်တယ်စစ်ကြောရေးရောက်တယ်အဲ့နှစ်လမ်းပဲရှိတယ်ဒါလေးကိုပြကြင်တာပါမြန်မာစစ်တပ်ကကောင်းနေမင်းတို့ကြည့်ထားကြနော်နောက်တစ်ခုကကန္နာရဝတီမှာလဲပါတယ်နောက်ပြီးတော့ PKP လားမသိနော်အာ PKPF နော် PKPF တရင်ထာနာမှာလဲပါတယ်ပေါ့နော်အဲ့တော့ဗာလဲဆိုတော့ခိုင်နှင်းဝင်ခိုင်နှင်းဝင်ကရေပေးသိမ်းပြည်သူတွေကိုတဲ့နော်လာရောက်လှူဒန်းတဲ့နေရာမှာကရင်ဒီဘက်မှာနော်အာရုံလူနန်းတဲ့နေရာမှာတဲ့ရက်ွက်အတွင်အတိများကိုပဲတိုးတိုးတိတ်တိတ်ခေါ်ယူပြီးတဲ့ထိုးသူတွေကတဲ့အကုန်းပေါ်မှာနေသူတွေဖြစ်တယ်တဲ့နော်အနေချင်းတက်နိုင်သူတွေလည်းဖြစ်တယ်တဲ့အမှန်တကယ်လူအပ်တဲ့သူတွေကိုအတိပေးခြင်းမရှိခဲ့ပါဘူးတဲ့လူရည်20ခန့်ပဲခေါ်ရွေးခေါ်ခဲ့ကြအောင်တဲ့နော်ဒါလိုက်ကော်မြို့နေတဲ့သူတူကနော် PKPF ထံကိုအခိုင်အမာပြောဆိုခဲ့တယ်တဲ့နော်လူ20စာကိုတဦးကို2သိန်းအဲဝေပြီးတဲ့နောက်မှာကြံရှိတဲ့ငွေသိန်းပေါင်း4960ကျပ်လာပြီเนาะအဲ့4960ကျပ်ကတဲ့ဒါကစမှုကနေပြီးတော့မှအသုံးစေးပေါ့ဗျာအဲ့မှာပြောရရင်တော့ဒါတော့သတင်းထဲမှာတော့စစ်အသုံးစေးတို့ဘာလို့ထည့်ရင်းမော်ဒီကောင်တွေကတော့ဟာဒီမှာဘယ်လိုဖွံ့ဖြိုးတိုးတက်ရေးလုပ်ဖို့ဘာဖို့ညာဖို့လူလူအတွက်တို့ဘာလို့အဲ့လိုမျိုးနေခန်းနေခိုင်နေဝင်ရှိရနေပေါ့ဓမြတိုက်လိုက်တယ်ထင်ပါတယ်เนาะအဲ့တော့စစ်အသုံးစေးเนาะစစ်တိုက်ရိတ်ခါအတွက်လိုအပ်နေတဲ့ဆိုပြီးတော့တဲ့တိန်ကျုံเนาะတိန်ကျုံယူထားကြောင်းသိရှိရပါတယ်เนาะမင်းသမီးအောင်ခိုင်နေဝင်မပြန်ခင်လေရင်ဝင်ပါတက္ကသမှုနဲ့အပြန်အလှန်ဖတ်ကြပြီတဲ့နော်ဒီလိုမျိုးနှုတ်ဆက်ကြတယ်ပေါ့ဗျာအဲပြောရင်ခိုင်နှင်းဝင်မှအဲဗာလဲပြန်လည်ဖတ်ကြပြီလွမ်းတဲ့အကြောင်းပြောရင်ခိုင်နှင်းဝင်မှမျက်ရည်တွေကျတာကြောင်းတော့နော်ကန္နာရဝတီ page မှာဖော်ပြခဲ့ပါတယ်တဲ့ကဲဒါတော့သတင်းဌာနမှာတွေ့တဲ့ခိုင်နှင်းဝင်ရဲ့သတင်းနော်ဟုတ်မဟုတ်တော့စုံလန်းကြည့်ကြပါတော့ဟုတ်မဟုတ်တော့စုံလန်းကြည့်ကြပါဟုတ်ချင်လည်းဟုတ်မယ်မဟုတ်ချင်လည်းမဟုတ်ဘူးနော်အဲ့လိုတော့ရှိတယ်ဆိုတာဒါကျွန်တော်ပြည်သူတွေကိုပြောတာပါအခုကပေါင်းတယ်မှာတော်လိုင်းတက်တွေရဲ့ပြစ်ခတ်မှုကြောင့်တည်ဆုံးခဲ့တဲ့အုတ်ချုပ်ယူနေရအုတ်ချုပ်ယူမှုနေရမှာအစားထိုးဝင်ရောက်လာတဲ့အုတ်ချုပ်ယူမှုအစ်တတူနော်ဆက်ပြီးတော့ကင်ခံလိုက်ရသေးတယ်နော်အဲ့တော့ညံဝင်းပေါ့နော်ညံဝင်းရွာတကြီးကျွေးရပေါ့နော်ပေါင်းတယ်မြို့နယ်ရွာတကြီးကျွေးရအုတ်ချုပ်ယူမှုညံဝင်းနေရကိုအစားထိုးဝင်ရောက်လာတဲ့အုတ်ချုပ်ယူမှုအစ်တတင်ဦးကလည်းထပ်ပြီးတော့မှကင်ထုတ်လိုက်တော့လစ်သွားပါတယ်နော်အဲ့တော့ဒီကောင်တွေဘယ်လိုပြုလို့ဒီအုတ်ချုပ်ယူမှုနေရကိုအသေးအတန်ဝင်ယူနေကြလဲမသိနော်ဒီကောင်လေးတော်တော်ညာတုံးတဲ့ကောင်တွေပဲ
ဆိုတော့အုတ်ချုပ်ရည်မှုတွေကလည်းဒီကောင်းကြီးဘာကြောင့်အုတ်ချုပ်ရည်မှုလုပ်ရှင်လဲဆိုတော့အခုစစ်မှုမထမ်းမနေရဥပဒေပေါ့နော်အဲ့ဒီဥပဒေကလည်းဒီကောင်းကြီးအတွက်တခွဲမှာကိုငုံဝင်ပေါက်ကြီးပြန်နော်ငုံဝင်ပေါက်ကြီးကျွန်တော်ပြီးရင်အဲ့ဒါကိုရီယက်ရှင်လုပ်မယ်အခုတော့ကြောင်မျိုးမျိုးကျွန်တော်တို့အရင်ကြည့်ကြည့်မယ်နော် ဘလို့စစ်မှုထမ်းပုံဖြတ်ကြနေရှိလေဆိုရင်အားစစ်မှုထမ်းမှာစစ်မှုထမ်းနဲ့ပတ်သက်ပြီးတော့ရွာလေးမှာပတ်စံလေးကောက်နေတယ်တောင်းနေတယ်အားတချို့လေပေါ်တာဆိုလို့ခေါ်သွားတယ်ဟိုလူပြောက်သွားပြီးပတ်သွားဆယ်အားတွေဝါရမ်းဖြန့်ကြတယ်ဘာလို့ဖြန့်လဲဆိုတော့တချို့ဖြစ်စင်တွေကတကယ်ရှိခဲ့လို့တချို့ဖြစ်စင်တွေတကယ်ရှိခဲ့လို့ကျွန်တော်ခါကွယ်ကျွန်တော်နဲ့နီးစပ်ဆုံးကျွန်တော်အရာတိုင
ကျွန်တော်တို့ကလည်းကြီးမားလည်းမရှိဘူးပေါ့မလဲကြီးမားပါမရှိဘူးရှိတာမှလက်ငန်းနဲ့ပဲရှိရှိမယ်အဲ့လိုလူလည်းစိတ်မထမ်းဘူးဆိုတော့လက်ငန်းနဲ့ဟိုမှာတခါတကြီးပဲလို့ဖြစ်တယ်60ခုနှစ်60နှစ်လေးကန့်နေတယ်လူဖြစ်နေအဲ့ဒါလူလည်းစိတ်မထမ်းမထမ်းရဘူးလို့မထမ်းဘူးဆိုပတ်စံထဲလို့တော့ငါစဉ်းစားကြည့်ပါဗျာလူတွေဟိုစိတ်ဆင်းရဲတော့ကတွေပြီးပြီးဒီအစိုးရငါတို့နှိမ့်ဆက်တယ်
the Chui, Yoria, a terror and Yoria, who she cannot blow down you, Miss Mikum Yami, Majorua. Either she ain't blow down you, she get a woman old. Terror, tell a tiny young, you and head to remove Cheroja, take you, Tao, a young highlight thing, but look when go out to Ochima, Tanya, Tanya, or Pionida. อ่อจนเราก็ပြောတာเนี่ยปะตะตะเนี่ยရှိတယ်မယုံဆိုရင်မြေပြည်မှာဆင်းကင်းထောက်ကြည့်လေခင်ဗျာနေဟိုဘယ်ရုပ်ဖြတ်ပြီးတော့တရင်ထောက်ကြည့်လားအများအားထွက်လာလိမ့်မယ်လူတွေကဒီအတန်နေအခုအနည်းဆုံးပြောမယ်ဗျာနေပြီးတော့တယ်မှာပြီးခဲ့တဲ့နေ့ရက်လောက်ကမှာဖြစ်သွားတယ်ဒီလိုဖြစ်နေ့ရက်လောက်ဖြစ်သွားတာเนาะနေ့ရက်နေ့ရက်တော့လို့ရှိရင်ဒီတစ်ပတ်ထဲမှာဖြစ်တာခဲ့ကျွန်တော်ယူမယ်ထားတယ
ไอ้จัวก็นี่ภิโรดาปิเกะเนี่ยเนาะภิโรไอ้จัวนี่ถั่วละเลยลุงเหลีนี่อลุโลโลพูดสุนี่ถั่วละลุงเหลีนี่เดียวอลุโลโลถั่วละถั่วละได้เฉยมาพานเนี่ยหนูยินเทยเนี่ยเสด้าเลยลุงเหลีตะพ่อไปชูชีพานเนี่ยป่วยบาพานเลยสรุปว่าตรุสายเกอรุไม่ซ้อมลูกสรุปก้าวเส้นเนี่ยพานสายเกอรุไม่ซ้อมหรอกก้าวเส้นก้าวเส้นอะไรสายเกอรุไม่ซ้อมเนี่ยถั่วละเราอย่าไอ้มาโหเปียนเอาดีๆๆชูจาเป็นทีมที่แบบกลุ่มคอมเมนต์จนเราไอ้ละ
ไอ้หนองตําไหลเนาะสรุปชื่อจาเป็นตู้สรุปแล้วตั้วเลยลําไหลไอ้ลําไหลอ่ะไอ้ลําไหลนี่ผมนามาทาวนาลีมาไอ้ท่านน่ะเป็นพยาบาลเนี่ยถั่วนาลีมาตะคาเลยยะเดียนไอ้ลุงเลี้ยงอยู่พาเนี่ยพาเนี่ยพี่แล้วบาลงเลยสรุปพาเนี่ยพี่บาลงเลยสรุปไอ้เนี่ยกูขอว่าไล่ดิขอว่าพี่แล้วโหสายเกงพวกไม่ซ้ําสรุปขอว่าขอว่าพี่เบยขอว่าเลยสรุปโหอ่ะขอเลยสรุปสิมุ่งทําบ่เนี่ยดีเสร็จเนี่ยขอชะตัวขอว่าพี่บาเสร็จล
ပါလားဆိုတော့ဘယ်လိုလဲဆင်းမှုထံကိုခေါ်ပါလားခုပါဆက်လို့ဆင်းမှုထံပုံစံစင်းောက်ထည့်ပလိုက်တယ်အင်းဆိုတော့အဲ့ဒါနဲ့သက်ဆိုင်ရာတာဝန်ယူခဲ့ရအဲ့ဒီရွာအုပ်ချုပ်ယူမိတယ်ဒီကလေးကစင်းမှုထံကိုစင်းမီးပေါက်ထားတယ်ထင်ပါပါလားမပေါက်ထားတယ်ပါလားဆိုတော့မပေါက်ထားတယ်စင်းမှာလည်းမပါသေးဘူးမပါသေးဘူးမဲ့အဲ့မှာပတ်ပြီးခေါ်ပါဦးခလေးကဘာမှမညာသေးဘူးတခွက်တခွက်လည်းရှိတယ်မိ
the ไอ้เนี่ยดิมาแม้นายไม่นายโกไรซุงอยู่ไอ้นักคู่เนี่ยตั้วอ่ะอะกูอ่ะบาละซะนั่นมาพั้นเนี่ยพั้นတော့ขาวมาอุตุบุชิหมู่พั้นน่ะซุงอยู่พั้นอยู่ปิ๊ดๆสึกหมู่ได้กောက်แท้เลยซะดาก็ชิ้นๆเปล่าเห็นเนาะดามันลุ้นเนี่ยลุ้ยอ่ะเป้ดิพิเศษเนี่ยตะแกเผ็ดตัวเลยไอ้บุไอ้วาอะไรท้าตะเป็นVIP อนามาซุงน่ะเปยตนาไม่ใช่มั้ยดีกว่าเนี่ยแม้นายอยู่บ่าတော့เลยไม่ใช่สอดิพิเศษ တကယ်ဖြစ်ခဲ့တာဖြစ်ပြီးတော့ကျွန်တော်လည်းမှာလည်းလုံးဝထောက်ပါရရှိတာခိုင်မှန်းထောက်ပါရကျွန်တော်ရတော့ရတော့ဟောဒါဆိုတော့ဒါဆိုတော့တတ်မလို့အနေနဲ့တတ်မလို့အနေနဲ့ဆိုတော့ဒီစစ်မှုထမ်းကိုစစ်ခေါ်နေတဲ့အုပ်စုတွေအနေနဲ့အောက်ချိန်မှာထင်တိုင်းကျဲလုတ်ချင်တာရှောက်လုတ်တာတွေနောက်ကံသဘောမရှိဘူးဒီကောင်ဘယ်လိုရှိလဲဒီကောင်အချိန်နဲ့နောက်ကံသဘောရှိလားမရှိလားအဲဒီကောင်ဒီကောင်ငါတို့
ကျွန်တော်ပုံမှန်လေးပြောမယ်တက်ကအဲ့တချို့ဒီစစ်တီစုဆောင်တဲ့အခါမှာတချို့ကိစ္စတွေမှာတိတ်ဖောင်းတဲ့ကလေးတွေတုံးတယ်တိတ်ဖောင်းတဲ့ကလေးတွေတုံးတယ်အင်းဘာကြောင့်လဲဆိုတော့ကျွန်တော်လွန်ခဲ့တဲ့ဟုတ်ပါလွန်ခဲ့တဲ့နှစ်ထောင်နဲ့ကျွန်တော်တင်နေပြနှစ်ထောင်ငါးလောက်ပါဖြစ်မယ်ကျွန်တော်တော်တော်လေးခင်ခင်နားနှစ်ထောင်ငါးလောက်ပါအဲ့ဒီဟိုကနားမှာကျွန်တော်ဒီငုံလမ်းစုံနားမ
ตาจรเราคู่ด้วยปัญญาจรเราไส้ปาลาไม่ปาลาไม่ดีจรเราบาญูนี่อะเราชื่อไปปิ๊ดอ่ะญีนี่บาไปแล้วนะอยู่ตรงจรเราเปียวๆๆซิ้งจรเราไม่ไล่ไม่ไล่จรเราทั้งนู้นไส้ม่วนตาไส้ม่วนตาการก็การซูล่ะกาการซูล่ะกาจรเราผิดนี่แหละดีๆกาซูล่ะสอเปียจินน่ะกาดิตําโลตาเราตะเกยไส้ม่วนซาเนี่ยดูสู้ซ้อมไปซื้อสนิทจานี้เนี่ยเสร็จทัชชี่สู้ซ้อมจ๋าบาเนาะไม่ซื้อตําโลยะเค้าเนี่ยไม่ได้เนี่ยดอกก็เอาเลยมั้ย อะไรเนี่ยช่างหมดติดจนกว่าจะต้องแข่งไปเก็บปูเลยแล้วท่าเนี่ยงาปูอ่ะเนาะชิชิลิจนเราโลสิ่งมันซาอูจนเราลงจนเราลงมาจนเราโกโกโลกูตั้วปูทีนะจนเราลงไปซ้ายซ้ายโหลาได้กองซ้ายซ้ายไปลงมาอยู่แม้จนเนี่ยพอพี่ได้กองซะแล้วสร้างชีพบ่ครับเนี่ยไม่ลงจนเราบ่พี่ยากยากสรว่าถ้าเนี่ยไม่ลงได้ไอ้กิษาสรว่ากูตําหมดตาดิสิงแกสิงแกตักก็อย่าชื่อมานั้นๆนี่เราไอ้คริติคอลทิงกิ้งนี่โหลแทบไปอ่ะพอว่าพี่อ่ะนี่ไม่อยากไม่
จองยังไม่กูไหนเนาะดิก่อนสิตาสุจองแค่ละเนาะเอาเฮาดิถ้าอย่างเนาะอารามะเต็งเงินเนาะดิสิมุมะทันมะเนี่ยอู้ดิบ่ปอเงินเนาะไอ้โหลสิตาสุจองน่ะกาเกปูตาเนาะไอ้โหลก็คีตั้วได้ญาติก่อเนาะอารามะญาติญาซงลูซีเยญาติก่อเนาะอะมะญาซงสิตาสุดาก่อสิตาบลูสุเลยสออะโหลบ่อ้าวจองว้าๆเนี่ยเนาะมุอุบะเลกองนี่บ่ไอ้โหลกองมูดิโหสุสุบิ้วไอ้กองนี่ก็ ปัญญาตัดๆมาตัดๆดิกองนี่มานอกจ้องบ่าอหมู่ฤาเวบ่าปิ้มหมู่ฤาเวสิๆบ่าอย่าสิบ่าอย่าซวยหมู่ฤาเวจุลนจุลนดิกองนี่ยุ้มใส่เสร็จแต่ก้าวตวยไล่จ้ะเนาะอะตรุมาซี้ฤาสิเนาะซี้ฤาสิเนี่ยเลี้ยงอ่องลุษิยอะไรคิดกันงาเต็งน่ะบ่ดิเนาะงาเต็งน่ะบ่ดิจนเราอารามะเต็งเงินเอาเนาะเอ่อ 30อะหลอปอกเลยเนาะปอกซีอะหลอปอกเลยชุบบ่ยได้ဆိုလို့ရှင်ไต้20รอบปอกไต้20รอบอะจีอยู่บ่รู้ว่านี่ปี้ดาบ่เปียบาลุปี้เลยဆိုတော့ตรุอ่ะลีลาเวตะบัดมาคุณน่ะจองเมียวเมียวပြောดุโลเว้ยเนาะลีลาเวตะบัดมาปะเนยอกยามเลยဆိုတော့ตะตาสุยะปะเนยอกยามเลยဆိုတော့ညွှန်ကြားချက်ရှိတယ်အဲ့ညွှန်ကြားချက်ကိုအကောင်းထဲပေါ်ရတယ်အဲ့ညွှန်ကြားချက်အတိုင်းတသားสุยะတကယ်မရဘူးဆိုလို့ရှင်ရင်သူอ่ะ ไก่ทุกข์กันเลยบ่ยทุกข์กันอ่ะมันสู้โลไม่เอาไอ้นี่รู้เว้ยตัวปะเนยอกยามเลยสู้โลมาสู้ซ้องค้านท้าดุโลเว้ยดีลีลาบัดตะบัดมาปะเนยอกเว้ยสิปีผิดอ่ะมั้ยสู้ราแล้วตัวก็กั้นตัดท้าดิเออดิกองเนี่ยไอ้จ๋าเนี่ยมากะซ้าจ๋าดาบ่ยเนาะเออโหสิปีดิโหทิ้งชันเนี่ยไอ้สิปีดิโหทิ้งชันไปแล้วไอ้เนี่ยถั่วลาได้ยิกขาโหลาซาโหลเนาะซาทะเพียงบ่เนาะตูเนี่ยปะตัดได้หาดิโหไต้หมู่เนี่ย ชากองเนี่ยบ่เนาะตะยี้บุยอยู่บ่รู้ตัดสั่นอ่ะเอกระเท่ๆเอกระเท่ๆคุณน่ะก็สิตาฤาจ้ะรอบลูเปลี่ยนสู้เลยสรุปคุณน่ะเว่เลยงวยเนี่ยเว่เลยงวยเนี่ยเว่เลยไต้20สังฆาไต้เสไต้งาไต้ชิไต้ซาทะเพียงบ่สิอมูๆบ่เปียไอ้หนูเว่จ้ะรอบ่เนาะเว่รออะหลู่ล้ําเบี้ยนี่ก๊อกตาได้กองเนี่ยเสร็จแท้ๆตั้วสู้เนาะล้ําเบี้ยมากะลีกะจีดิปัญญามาตัดได้กองนี้မျိုးสုံบ่เนาะหลู่ด้านซ้าป้องสုံหลู่ด้านซ้าป้องสုံ
ကောင်းရောက်ပါအဲ့တော့အဲ့ကကြတော့ဒီကောင်းကြီးကကောင်းကောင်းကင်တွေ့လို့ရတယ်နော်ဟိုကောင်းကြီးကိုပညာမတတ်ဘူးလေဗျာပညာမတတ်တဲ့ကောင်းကြီးကိုကြောက်တရားနဲ့အုပ်ချုပ်ရအင်တန်လွယ်တယ်နော်အဲ့ဒီကောင်းကြီးကအကုန်လုံးစစ်တပ်တွေကိုရောက်ပါအဲ့လိုမျိုးနဲ့ဒီကနေ့ကျွန်တော်တို့အဲ့ကောင်းကြီးနဲ့စစ်တိုက်နေရတော့နော်အဲ့တော့အားဆိုလို့ရှိရင်လေးတန်းအောင်လို့ရှစ်တန်းအောင်လို့ဒီကောင်းကြီးဘ
Yawata, Yayaka, Yano, Ocho Imu to say don't see it. Ocho Imu to say don't yet. Now the car, General D. Chong Chong, no, Tasaya, Muni, Chong to say don't see it. At the Ruba, the Ruba, Chong Tokan Jetty, the Ruba, the Loda, no, Jamai Tokan, Jamai Tokan, Jamai Gong Yong, Jinzaida Gong Yong Tokan, Ocho Imu, Tokan Jetty, the Ruba, the Loda. Or not, yes again, Tokan, yes again to say don't see it. I Tokan, the Ruba, the Loda.
အဲ့တော့စသားစုဆောင်တဲ့ကောင်တွေကဘာရလဲဆိုတော့ခုနပြောတဲ့အဲတန်ရရနေပြီးတော့မှဥမာကျွန်တော်ဘွေးရတယောက်ရလာမယ်3000ပေးလိုက်တယ်ပေါ့3000ပေးလိုက်တယ်ဆိုလို့ရှိရင်ဒီကောင်ကအဲအိတ်ကတဲ့ကောင်9000လောက်ထည့်9000လောက်ထည့်အဲ့ဒါ9000လောက်ထည့်တယ်ဟိုတကယ်စုဆောင်ခံရတဲ့ကောင်2300ပေးရတယ်အဲ့ဒီကနေပြီးတော့စုဆောင်ရေးမှာစီးအောင်ဘူးလို့ဘာလို့ညာတို့ဟောပြအဲ့မှာအမျိုးမျိုးဖြစ်ရတဲ့
ဒီပတ်စံတွေအကုန်ပြတ်စားပြည်လားပြတ်စားပြီးပြီးတော့ဟိုဘောင်းရတာတသိန်းတော့ရတသိန်းနှစ်သိန်းတော့ရအဲ့လိုနဲ့စစ်တက်တွေရောက်သွားအောင်ဒါမျိုးကိုပြစစ်တက်တွေမှာအဲ့လိုလုပ်တာအခုနောက်ပိုင်းကျတော့ဘယ်လိုထပ်ပေါ်လာလဲဆိုတော့သူကကျွန်တော်တို့ဒီမြို့နယ်လိုက်ပေါ့မြို့နယ်လိုက်မြို့နယ်လိုက်ပေါ့နော်ပြီးရမယ့်အင်အားတွေသူတွတ်ချက်ပြီးသားเนาะဒီမြို့နယ်မှာအဲညာတဲ့မြို့နယ်ကဘယ်လောက်န
ตะยัวโหตะยัวတော့2 หยกตะยัวတော့ 3 หยกตะยัวတော့ 4 หยกยัวให้ดูอีเนี่ยอโชซาเนี่ยตัวอ่ะเหมี่ยวอ่ะไอ้ขวยทุบไปจ้ะขวยทุบไปတော့ไอ้หว่าเย็นเนี่ยเสร็จตะทวยโอปองเมียวมาถ่าดุษาคุณนี่ตะคู่ผิดล่ะวะเนาะอะแล้วอหมุตะคู่คู่เซ็นลงยาแม่เฉยนี่မျိုးคุณน่ะจอมิ้วๆเปียวตะโหลမျိုးอุโทมะซองดิกองนี่ซั่วขอว่ะมีนูกองนี่อุโทมะซองดิกองนี่เอ้ไอ้หว่าไล่ยุ้ยไหนเนี่ย2 กองตัดตัวเลยอ่าไม่ยุ
lain ni nak tak? Eh, mana kau? Terus mungkin lu jalan orang jauh jauh tuar no. Kalau jui ni ni kau ni tuah pasang jai. Macam jui ni ni kita sama sih no. Macam jui ni ni tuah pasang jai mah no. Macam jui ni ni pasang jai kau ni. Ungah jono dah lalu apa pasang caw bu? Pasang caw he pasang caw tuah oji ni no pasang jai oji ni. Minu kuih ni pe ngau pe. Min pe apa pe ngau pe apa pe ngau pe ngau pe. Ada oji ni si tawai dah. Jono rumjun ni bulu baru apa? Tawai ni sih mah. Macam jero bule parah no. Ada tu tu sudah mau apa? Ai semula apa ibu no? Semula apa ibu ni tawai lo? Ai mah? Jono nyamin aja apa apa? Di depan jono tadi ya mebau ni, mebau jono pasang si. Pasang si oji jono piora oji. Jauh tadi apa? Di depan lo mati ni apa? Ni ni lobiu solo. Aja le oji ya isi beja. Oji ada tempat le, boleh tahu. Jono siapa mah lo? Mana dia? Tunggu apa dia? Jono tunggu apa dia mah? Tunggu apa dia mah? Tunggu apa dia mah? Jono ni jauh lo ya le. Boleh dia orang ni pasang si. Ali ni ni cari ni lobiu banyak. Kuna alu ni, udah macam lu panah le kau muri bu, no. Tercah muri ni, baru suasi dia, panah kau lah muzung. Udah le kau ni, nyai si le, ada nyai si le. Ada, ada kau terus tuan lah. Hoi, asal ni macam mana? Ada dia tu, tengah le, jam, tengah le. Kami lu buat ni siapa le? Tua, pasang tesis dia mau bu. Tunggu lelau dia, ada lu muri ni ya, tunggu lelau. ต้องเสร็จแล้วมันลงแล้วต้องสั่งเอาสัตว์มีอยู่ได้หรือไม่นี่เลยว่านี่เลยพี่รู้มั้ยไอ้มาจ้ามาชี้เลยก่อนคุณอะไรวะจนเราตาผมไม่พอเลยก่อนหมดเลยที่ก่อนได้อะไรวะจนเราติงโตเสร็จเลยจนเราสิ่งนี้เลยเหรอสิ่งพี่ว่าทำไมเอ้าฮะเพราะสิ่งปนเพราะสิ่งมันมาติดอยู่ทำไมตุลุชิมาตุลุจ้าเลยมาบ่เนาะแต่เนี่ยสุเลตันนี่นั่นนี่สุเลนั่นนี่ไอ้ลุงอยู่กระดิ่งเลยสิจิมแต่ยังไงเนี่ยถ้าเกิดลูกคุณยากจริงเลยยากทำไมเอ้าเราไ
โอ้ไปยามราเนี่ยโอ้พานาเนี่ยก่อนนี่โอ้ไปยามราเนี่ยตั้วกว่าสิมุสิมุทันตั้วสิตินะตั้วตัดดอกฉีกันสิตินะตั้วตัดดอกสุบิเอาหลุดไล่ตามาหุอ้ายก่อนนี่อู้ทาดิอ่ะอ้ายก่อนนี่อู้ทาดิอ่ะกูน่ะอเซมบีวูปะสันปีบ่แม้สุบิตัดละได้สะยิงเนี่ยอายไปอ้ายก่อนนี่ด้วยอะปีลงมาตะกาวเน่ทุบไปอ่ะยอๆดาดีวาด้วยดาหูยาด้วยดาหูยาด้วยอะหลุดตะกาวเน่ทุบไปอ่ะตุญูเนี่ยไล่ญูเนี่ยอะจองตะไหนกันเนาะอะจองปะพันเ
ตัวเนี่ยน้องสมกู้ด้วยแล้วไม่เข้าหูตัวเนี้ยด้วยจ่ามันแทงสองอ่ะอันนั้นดูฉี่นี่ฉี่เด้เนาะสาธุนี่ชุบโดเลยตีอ่ะเราไม่เข้าหูลาเนี่ยแล้วแล้วหุ่นนี่ตัวกูเอาดีกว่านี่แล้วหุ่นนี่ตัวตุรุละดีเนี่ยกันแบบๆๆตัวนี่ว่าไอ้สาเนี่ยมาบาดีแล้วมันนั่นดิก่อนนี้ตีมาบ่อ่ากูเลยสาละหมูงากูเนี่ยมีบาละบาละอันนั้นชุบเราอ่ะเนาะน้องมันไอ้ชุบเราอ่ะดีกว่านี่ชุบอ่ะทําไมไม่ชุบบ่ดีกว่านี่อเปี่ย
อะไรหูยินเนี่ยจะน้องอะไรไปบ่เ
อ่าจอมยุ้งเมียก็ပြောသွားပြီဗောเนาะအဲ့တော့မင်းတို့နိုင်ငံကစစ်တပ်ကအခုမှမဟုတ်ဘူးဟိုရင်ကလေးအဲ့ဒီတိုင်းပဲဒါကြောင့်အဲ့လောက်တတိမကောင်းတဲ့စစ်တပ်ဟိုလို့တို့ကဒီနေ့တော်လိုင်းကြီးလုံးနေတယ်ဆိုတော့မင်းတို့နားလေကိုပြောချင်တာเนาะဒါလေးပါအပြောရင်တော့အများကြီးပြန်เนาะစစ်တပ်နဲ့စစ်တပ်အကြောင်းပြောရရင်တော့အဲ့ဒီနေ့တူများရဲ့ပွဲလေးကျွန်တော်စက်ကြည့်အောင်ပွဲမပြီးသေးဘူးဗျာပွဲက
ကျွန်တော်နားထောင်ကြည့်ရအောင်နော်အခုတက္ကစီလာမိပြီဗျာဟုတ်ကဲ့ခင်ဗျာအခုတက္ကစီနားကားအားလာမိကိုဟယ်လိုဟိုဟာလေကျွန်တော်နိုင်ဘယ်လောက်ဆောင်မေးပါလားအာနိုင်ဘယ်လောက်ဆောင်လဲအခုဒီခုမအားဘူးလားကျွန်တော်အခုမရသေးဘူးကျွန်တော်ဒီမှာဟိုဟာလဲတော့ဟိုဟာလမ်းကြောင်းသွားနေလို့ပဲနောက်နိုင်ဘယ်လောက်ဆက်ပြောင်းရအောင်မေးပါတော့အော်ကျွန်တော်ဒီပြောင်းဟိုနေနားဒီဘိုးချိုးဝိုင်းလေးသွားကြတော့ဗျာဒီဟိုနေနားလေးရတယ်တပီဟိုသေးလေးရတယ်ကျွန်တော်နောက်နိုင်ဘယ်လောက်ကိုပြင်ပြီးတော့အချောင်းပြန်ပေးရမလားအေးဗျာဒါဆိုအခုကားလည်းဆောင်းလိုက်မယ်ဗျာနော်ကျွန်တော်နိုင်ဘယ်လောက်ကြာပြန်ဆက်ပြီးပြန်ဆက်ပြီးနော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါခင်ဗျာဟုတ်ဟုတ်ဒီနေ့က28ရက်9လ2024ခုနကကျွန်တော်တို့ဘုံဖုံးဆက်တယ်ဘုံကြီးဦးနောင်လာခဲ့ဆိုလို့ပြောဖုံးဆက်လို့ကျွန်တော်တို့အခုဘုံကြီးဦးနောင်ကိုသွားနေတာခုနကကျွန်တော်ဖုံးပြန်ဆက်တော့ဒီကောင်မကင်ဘူးကျွန်တော်တို့ဘုံကြီးဦးနောင်ကိုရောက်ရင်ဒီကောင်ကိုဒီဒီကောင်နှမ်းခေါ်ဦးမယ်မကင်မနဲ့ပြန်အောင်ဒီကောင်ကျွန်တော်တို့ဒီကောင်ကိုအသေးစားလိုက်ရှာပြီလက်ပြန်နေပြီးတော့ဒီကောင်ကိုမှွေပြီးရှာပြီငါတို့ဖြည်းဖြည်းမောင်းဝင်ကောင်ကိုကဲကြောက်ပါမင်းတို့ဒီနေ့ဒီနေ့မင်းတို့ပွဲရနော်ဖြစ်လာမဖြစ်လာမလို့နော်ရှစ်ခုခေါ်ဆိုတော့ဖုန်းမှာအချင်းကျန်လေထိချင်းရှိတော့ကြောင့်ခိကဆောင်ဆိုင်ပြီးမှပြန်လေခေါ်ဆိုပါရှင်။အာဘုန်းကြီးဖုန်းကန်ကွာ You have dialed is not answering. Please try later. အာဒီကိုမင်းကိုဖုန်းတော့ဆုံးပါတက်မှတ်ချင်းကျန်လေထိချင်းရှိတော့ကြောင့်ခိကဆောင်ဆိုင်ပြီးမှပြန်လေခေါ်ဆိုပါရှင်။ကိုမင်းကိုဖုန်းတော့ဆုံးပါတက်မှတ်ချင်းကျန်လေထိချင်းရှိတော့ကြောင့်ခိကဆောင်ဆိုင်ပြီးမှပြန်လေခေါ်ဆိုပါရှင်။ကိုမင်းကိုဖုန်းတော့ဆုံးပါ2024နေ့လေနှစ်နာရီမှာမင်းပြောတဲ့ဘုရုပ်ကျိုးနာမှာငါရှိတယ်ကဲမင်းအဲ့ကိုမနာဘူးဆိုလို့ရှိရင်ငါနေပြည်တော်မှာမြို့လိုက်ရှာပြီဟာနော်ဇော်ဖိုးကြီးကိုမင်းဘုံဘုံမင်းပြည်တော်ပါပါကဲဒီနေ့တော့ပွဲဖြစ်လာမဖြစ်လာမသိဘူးညကျရင်တော့စောင့်ကြည့်ရမှာပဲခြားကြကွာတွေ့ကြနော်တွေ့ကြအဲဟုတ်ကဲ့ပါကျွန်တော်တင်ဆက်မှုကဒီနေ့တော့ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ